ပါလီဇောပါဒီကနေ့ဇူလိုင်လ19ရက်နေ့နရီစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့စစ်တွေမြို့မှာမင်းကစပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလမ်းသွားလမ်းလာတွေကိုတင်းတင်းကြပ်ကြပ်စစ်ဆီးနေတယ်ဆိုတဲ့သတင်းတောင်ကုန်းမြို့ကအများပြည်သူပိုင်တဲ့ဦးဩတမခလေးကစားကွင်းကိုတလကျပ်15သိန်းနဲ့လေလံတင်ရောင်းချလိုက်ပြီးဆိုတဲ့သတင်းရခိုင်ကမြို့ပေါ်တွေမှာဓာတ်မြေဩဇာစီးနှုန်းတွေကျနေပေမဲ့နေဒေသတွေမှာဈေးမကျလို့နေသမားတွေအခက်အခဲကြုံတွေ့နေကြရတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်